de esta libro, saca el mayo. Hola, hola. ဒီကတော့ဒါလူလိုပြီးဆရာတို့ကြီးရဲ့ရောရခံယူပြီးတော့အဲနိုင်ငံခြားကနေပြီးတော့ပို့လိုက်တယ်ဒီလက်အေးတို့မတ်စ်တို့လက်တန်စီတို့တော့ဒီအပူချိန်တိုင်းကရိယာတို့ပေါ့ဒီရတဲ့ဟိုစိတ်ဝင်လို့လူတန်းဖို့ပါဒီ covid-19 ဖြစ်နေတဲ့အချိန်မှာဟိုလိုအပ်တဲ့ CPCE ပေါ့ MJ ရယ် MAX တွေရယ်ပြီးလို့ရှိရင်အခုချိန်တိုင်းကိရိယာရယ်ဒါနဲ့အဲ့ဒါတွေအကုန်လုံး350ဘိုးလောက်ကိုပြူတာဖြစ်ပါတယ်အဲ့မှာကိုခန်းရယ် Quantity to ရတဲ့ဥစားမျိုးရောလူမဲ့အမကိုဦးစင်းတို့ကလည်းတစ်ထပ်တအားပါဝင်ပြီးတော့လောက်အားပေးတဲ့အနေနဲ့ပါဝင်ဖြစ်တာပါဆက်ပြီးတော့ဦးစင်းဒီနေ့အော်ပေါ့ဦးဇင်းတို့လူရောပြဆာတော့ဘုရားကြီးရဲ့ကိုစားဆာတော်ကြီးရဲ့တာတပည့်တွေဖြစ်တဲ့ရုရှင်သေဟုဆောင်ခန့်စီသူနောက်ပြီးတော့ရုရှင်သေဟုဆောင်ဒီဖုံးရှင်တော့ပေါ့နော်အကောလုံးကဦးစည်းဦးဆောင်ပြီးတော့ပေါ့လေဟိုတက်နိုင်တဲ့ဖက်ကနေပြီးတော့ဒီဦးဇင်းတို့ဒီပေါ့ဒီတရုတ်နိုင်ငံလူတဲ့ဒီအပူရှင်တိုင်းသားမွန်တာကရိယာပေါ့နော်အဲ့ဒါကဦးဇင်းအကောလုံးပေါင်းလိုက်တော့350ဘောပေါ့လေဟိုနိုင်တဲ့နိုင်တဲ့လောက်ပေါ့လေဦးဇင်းတို့စာတော်ဖြားရေးကိုသာဒီမြေဦးဇင်းတို့ရန်ကုန်တိုင်းမှာရှိတဲ့အာမြောက်ကလာပါဆေးုံမှာပေါ့လေအဲ့ဒါမှာလူတက်မယ်အရောဂျန်ပရမလာဘန်ဆိုသည့်အတိုင်းပေါ့နော်အဘသူကဘာသာအပေါင်းအကုန်လုံးညီညီချင်းချင်းနဲ့ဒီရောဂါကက်သုံးပါးကနေပြီးတော့မြန်ဆုံးရှုံငိမ့်နိုင်ပါစေလို့ဒီပဒန်းမီဒီယာကတစ်ဆင့်ဦးဇင်းသုတမိတ္တပို့ပါပါနော်လာမယ့်တနင်္ဂနွေမှာတော့ဒီစာတင်တိုက်တွေပေါ့စာတင်တိုက်တွေတရားရှင်အကြောင်းတွေငါးကြောင်းပေါ့တစ်ကြောင်းတော့ဆန်ဆယ်အိတ်ပေါ့အဲ50လူဖို့တော့ရှင်းမှန်းထားပါတယ်အဓိကတော့ရန်အစဉ်ပြေနေကြတယ်လို့တော့မဟုတ်ဘူးလေဒီအချိန်မှာတော့လေ sharing ပေါ့အလုံးတင်ခါတရားပေါ့တင်ခါတရားလက်ခံထားပြီးတော့ဒါမျှဝေပြီးတော့ဒါတုံဆွဲမယ်ဆိုလို့ရှိရင်ဒါမင်္ဂလာတရားတော်နဲ့လည်းညီပါတော့เนาะကျွန်တော်လည်းဘာဖြစ်ဖြစ်ဟိုအလုပ်တွေလုပ်ထားတယ်เนาะစုစားဆောင်တာလေးရှိတယ်အဲစုစားဆောင်တာလေးဒီအချိန်မှာကိုယ်တော်လည်းဟိုထုတ်ပြီးတုံဆွဲစားတော့အောင်မယ်နောက်တကယ်လူအပ်နေတဲ့လူတွေကိုလည်းကျွန်တော်မျှဝေကျွန်တော်တို့ဘလုံးတစ်ဖက်တစ်လန့်ကူညီတာပေါ့ကူညီပေးတယ်เนาะဒါကလည်းဟိုခုနပြောသူဟိုဖရာဟောတရားမင်္ဂလာတရားနဲ့အညီပါပဲเนาะဟိုပြည်လေလုံးလို့တော့ဟိုအရန်ချမ်းသာတဲ့လူတွေလှူတာလဲဓာတုခေါ်တယ်ဒါလဲဟိုဒီလိုအချိန်မှာလှူကြတယ်ဆိုတာဒါပြောမယ်ဆိုရင်တော့ဟိုဟိုကာလဒါနာပေါ့เนาะကာလဒါနာဒီကာလမှာပေါ်လာတဲ့ဒါဒါအရန်ကိုမုံမြတ်ပါပဲเนาะသူအများကြီးအလူကြီးတိုင်းကြီးပေးဆိုင်တဲ့သူတွေကိုလဲဓာတုခေါ်တယ်နည်းနည်းလေးလှူတဲ့လူတွေဓာတုခေါ်တယ်အဲပြောမယ်ဆိုရင်တော့ဟိုငွေကြီးတစ်နေတော့ငွေကြီးနဲ့ဒါဟိုဟိုလှူကြတယ်လူတက်တဲ့လူနဲ့နော်ဟိုလောကတက်တဲ့သူကလောကနဲ့ဘာမှမတက်နိုင်တဲ့သူကအိမ်ထဲမှာနေတယ်ဒါကလည်းနိုင်ငံတော်ကူညီချင်းသူတပတလန်ကကူညီရရောက်ပါတယ်နော်ဒီအလေးအချင်းလေးပေါ့ဒီအလေးအချင်းလေးကနေပြီးတော့ဒါ COVID-19 အလွန်ကာလမှာအလေးထားလေးဖြစ်ဆိုရင်ပူကောင်းတာပေါ့နော်တကယ်တမ်းလူပေါ်မှာအရေးကြီးဆုံးကဘာလဲဆိုတာအလုံးသိဟိုဒီ COVID-19 ကလှုပ်နှိုးတော့တာပေါ့နော်အဓိကကျွန်တော်တို့ကသူကိုယ့်ဘဝတက်တန်းတစ်ချောင်းမှာကိုယူနေတဲ့အရာတွေအလုံးကိုထားခဲ့ရမှာပဲကိုပေးတဲ့အရာတွေအလုံးကိုကိုယူသွားရမှာပဲနော်ဒါလေးကိုသိရရင်ဟိုဘယ်လိုပြောမလဲဒီအတိလေးတိလာကျွန်တော်တို့အများကြီးဟိုအကျိုးမြတ်ရှိပါတယ်